မြောင်းရီမြို့အမှတ်၅ရပ်ကွက်တရုတ်ပုံကျောင်းရှိလမ်းမမှာဇန်နဝါရီလ24ရက်မနက်ပိုင်းကအာဖတ်ရင်တစီကလာရတူစပိန်တစီကိုတိုက်မိပြီးနောက်မျက်နှာချင်းဆိုင်လာတဲ့စိုက်ကဲနှစ်စီးကိုဆက်လက်တိုက်မိခဲ့တာကြောင့်တဦးသေဆုံးပြီး၄ဦးထဏ်ရာရရှိခဲ့တယ်လို့သိရပါတယ်။မြောင်းရီမြို့အမှတ်၅ရပ်ကွက်တရုတ်ပုံကျောင်းရှိလမ်းမပေါ်မှာမနက်9နာရီကျော်အချိန်ကရင်တိုက်မှုဖြစ်ပွားကြောင်းသတင်းအရရင်ထင်းရပ်တပ်ဖွဲ့ကတွားရောက်စစ်ဆေးရာမြောင်းရီမြို့ပြင်ဘက်မှာမြို့ရင်းကိုရင်မောင်းမိုးမင်းထွန်းဆိုသူမောင်းနှင်ပြီးတရုတ်နိုင်ငံသူလိုက်ပါလာတဲ့အာဖတ်ရင်ဟာအခင်းဖြစ်နေရာကိုအရောက်မှာလာရတူစပိန်တစည်းကိုဝင်ရောက်တိုက်မိပြီးနောက်တဖက်ရင်ကျောမှလာတဲ့မျက်နှာချင်းဆိုင်စိုက်ကဲနှစ်စည်းကိုဆက်လက်တိုက်မိခဲ့ခြင်းဖြစ်ကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့သိရပါတယ်ရင်တိုင်မှုကြောင့်စပိန်စင်းင်းလာသူမျိုးမင်းဦးစုသူနဲ့စိုက်ကဲစင်းင်းလာသူတွေဖြစ်ကြတဲ့ထွန်းထွန်းစောအောင်စုပြေကြော်စရာလင်မက်နွယ်အင်ဂျင်တို့ဟာတရားအသီးသီးရရှိခဲ့လို့မြရီခရိုင်ပြည်သူစေယုံကြီးကိုချက်ချင်းပို့ဆောင်ပေးခဲ့ရတယ်လို့သိရပါတယ်။အရင်နောက်စိုက်ကဲစင်းလူနောက်ထွန်းထွန်းစောအစိုးသူကတော့မေးစေနှစ်ထင်းလက်ဖြန်ရုံရှင်ပတ်ဒူခြေတလုံးကျိုးစားရတဲ့ဒဏ်ရများရရှိခဲ့လို့မဲဆောက်စေယုံကိုဆက်လက်တင်ဖို့ခရပြီးနောက်အရိစေယုံမှတည်ဆုံသွားခဲ့တာဖြစ်တယ်လို့သိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်လို့စိုက်ကယ်စီးနင်းလာသူဖြစ်တဲ့ကိုကျော်စရာလင်းကအခုလိုပြောပါဗျ။ကျွန်တော်တို့ကလုတ်သွားတာလုတ်သွားတာကျွန်တော်တို့ကဟိုဘရန်တစီလန်စံလမ်းဘက်ကလာကျွန်တော်တို့ကရန်အသွားတို့ကဟိုကနေစမ်းတယ်။အဲသူစပိန်နဲ့တိုက်ရတာဟိုကနေခုခုအဲ့ဘက်ကျတော့စပိန်ကိုချိန်တိုက်တာ။အဲ့ကျွန်တော်ကနောက်တစ်စီးရှိနေတယ်လည်းထဲကကောင်းလေးတွေတည်ကြည့်တယ်။တို့ရင်တိုက်မှာတို့တိုက်ဖြစ်စင်တဲ့ပတ်သက်လို့ရင်ကုန်မစင်မစင်မောင်းနှင်ပြီးလူတအူးတေဆုံးကအများတရာရစေခဲ့သောအာဖတ်ရင်ပါမိုးမင်းထုံးဆိုသူကမြောင်းရီမျိုးမရဆက်ခမ်းမှာဥပရိနဲ့အညီအေးအေးယူဆောင်ရွက်နိုင်ဖို့စစ်ဆေးဆောင်ရွက်နေရလို့သိရပါဗျ။